အားလုံးပဲမင်္ဂလာပါလိုက်ကလည်းမလွင့်လာကြတဲ့ခါကျတော့လေအဆင်ပြေပါမလားမသိဘူးအားလုံးပဲမင်္ဂလာပါမြင်ရလားမသိဘူးပေါ့နော်ဟိုဟိုငါတို့အခါတိုင်းလိုက်လွင့်နေကြဟာနဲ့လွင့်ရောခရိုင်လွင့်နေကြဟာနဲ့လွင့်ဆတော့ရင်းဒီတော့ကရှစ်သိမ်းမှကြာတော့ဘုရင့်စင်းအဲ့ဒီကရှင်းလာပြန်လို့ဟုတ်လားဟုတ်တယ်ချင်းကြမလို့တော့ဟုတ်တယ်ဟုတ်တော့အေးအေးဆတော့ရင်းဒီကရှင်းပြီလားဒီနေ့ရှင်းသေးဘလောက်လဲအကြအတဲ့အဲ့ဆိုအဲ့ရှစ်သိမ်းကြာမှာတော့အော်အဲ့လိုလားအစိမ့်ညစ်လိုက်တာအခုလွယ်ပေးရမှာပါဟိုတမီမတ်ညိုဖုံးဆက်ပါအောင်ဘလောက်နဲ့ရမှာလဲလို့ကြောက်တာဒါခရန်တီနာအော်ငါတို့မှလည်းဒီငါပြောရမယ်ဟိလက်ရမြခင်းလက်ရောက်သွားသလိုခရန်တီနာတဲ့ငါသမီးကချက်တာဒီမှာမြစ်တဲ့စင်ရဲဒီမှာကြည့်မြစ်ဆန်လောတဲ့မြစ်တိုးတဲ့မတရတီတိုးတဲ့အော်အော်ဒီကဇွန်ရဲ့ကြောတဲ့ကြည့်လိုက်ကြပါမအိုက်ကော်လို့ရင်ဒီမှာကဇွန်ရဲ့ကြောအေးမတွေ့ရကြဘူးဆိုတော့ကျွန်မတို့မမေ့ကြလေလားလို့ဒါကဇွန်ရဲ့ကြောဒါကိုလေငါတို့တယ်လီဂရမ်ကိုဘယ်လိုပို့ရမလဲမသိဘူးဒီလိုက်လို့ရင်လို့ရှိရင်ဘူးတော့လေကိုဘကပုံမဲ့လို့လို့ရအောင်လုပ်ပြပါဒါဒါကဇွန်ရဲ့ကြော်တယ်အဲ့နဲ့စိတ်တန်းကပီးချက်နဲ့အိုက်ကော်တော့ရိတ်အဲ့လိုမဖောက်ခွဲပလိုက်တော့အေးကဘေးကနေဖောက်ရမှာကျင့်အကျင့်ကပါအမြန်ငါတို့ကအုတ်ကြမြေအုတ်ကြမြေပေါက်ချင်းအသမီးဟိုပုံပြပုံပန်းရအောင်လို့လုပ်ပြမင်းတို့ကမပြီးသေးဘူးလားရဲ့ညမ်းချက်နေရလားလူငါတို့လည်းမြောက်ဒီထောက်ချက်အပြတ်ငါလိုက်တော့မင်းတို့အဲငါတို့ဒီမှာငါတို့နည်းနည်းလေးရောက်ကုန်ချင်လို့လေနော်ဟိုပတ်စံလေးပါလေအောင်တွေ့တာကြပြီလေလူလည်းမရှိကြဘူးလားမသိတော့အလုံးမဲမြင်လာပါမျက်နာကတော့တိခတ်မကြည့်ပေးပါဘောနော်အဖက်တွေထဲတာပါအဖက်လည်းမသိတော့ဘူးစုတ်တက်တက်ညာပဲရုပ်သိတ်လေလေကော်လရှင်မမိသေးဒါကတော့စိတ်တန်းကပြီးကျနေပေါ့ဟဲ့မာရီအမဒါစမ်းကြည့်ရတော့ live ကသိတ်အစင်ပြန်တက်တော့နေပဲလို့ဆန်လို့ပေါ့လေအန်ဒီဘိုးတဲ့လက်စွပ်ကြီးအရန်လာတယ်ဒါတွေကရောင်းတဲ့ဟာတွေပေါ့နော်ရောင်းတဲ့ဟာတွေဆိုတာကျတော့ကိုယ်ကရွှေစည်းတော်မှလေနော်သိလားအယောပါရွှေချင်းဆိုအဲ့လိုဈေးကြီးရှိနေခါကျတော့သူကထိုက်တဲ့ဈေးကြီးကဖြစ်သွားပြီပေါ့ခဲ့စိတ်တန်းကပြည့်ကျတဲ့အိုက်ကော်ရင်းစိတ်တန်းကပြည့်ကျတဲ့နကရဲ့ strategy ရဲ့လက်စွပ်ရဲ့တွားဘာဆက်သူရမို့ဖရဲဘူးဖတ်ဒီကိလမတ်တင်မိလားသကလတရားတိတိကြီးရအေးဟုတ်တယ်တမီးရေအန်ဒီဘွားတစ်တော့ပေါ်ရောက်ပါလားအန်ဒီဘွားသူပဲကတမီးအတမတရားပြန်တော့ဦးကြာဟာမဆိုင်နေတာအဲ့ဒါမို့တုတ်ဆံလို့မင်းအဲဟိုမေတက်တက်ကိုကြာတော့ပါအဲ့ဒီဘက်တက်တော့မှရောက်နေတက်တော့တက်တော့ကြာရပါလေကျေစုပါကြာရဆိုအေးသူယောဂမတွေ့ကြရောအဲ့ဒီဘက်တက်တော့မှတက်တော့မှရောက်နေမင်းလည်းတက်စိတ်တန်းပြီးကြတက်တန်းပြီးကြတာတက်တက်ထဲထားတာလားဘူးနဲ့လားအများရောကျားပြေးရမှာ။အဲ့တော့ပါလာလား။ဟုတ်ကဲ့။ဟုတ်လား။ဘာလဲနော်။စိတ်တန်းကပြည့်ကြတဲ့ဘူအိုင်ကြီးပဲ။တတိယနဲ့စားဖို့တောက်ဖို့နဲ့ဈေးချိုတာတွင်လဲကိုအမိသားစုတတိယရဲ့ဒါမဲ့တက်တော့ပဲရောက်သွားမင်းငပိထောင်းတူပြောင်းအခုစားလို့ဟင်းငါတို့ငပိထောင်းရှိလားကြည့်ကြအောင်
အဘသမီးဟိုမှရန်ကုန်ရင်ကနေပြွားလိုက်နေပေးကအများကြီးတန်တဲ့ဟာလေအများပဲဟောင်းတန်းအခုအန်ဒီဘွားအင်းစိန်တူဝနာဒင်္ဂန်ကျွန်းတောင်ဥက္ကလာမြောက်ဥက္ကလာမြောက်တကုံဝမ်ပါလေအရှိတကုံပြီးတော့တာမွေမှာကိုယ်စားလေ6ရောက်ရှိတယ်မရန်ကုန်မှာနေချင်းစားချင်းရ6ရောက်ရှိတယ်စိတ်ဓာတ်ဆက်ကြောကောင်းတယ်ကျေးဇူးပါစိတ်ဓာတ်ဆက်ကြောကြိုက်လွန်းလို့တယောက်ခဲနဲ့ဒီနေ့အထုပ်50ဝယ်သွားလားတယောက်ခဲအထုပ်50ဝယ်သွားကျန်ရမမဟုတ်သူစားကောင်းလို့သူမိတ်ဆွေတွေကိုတွေးကြလို့ဆိုမှဝယ်လွားအနိဘောရမြောင်မြောင်ငုံတီးယူလာတဲ့အဘသမီးရဲ့မြောင်ငုံတီးလိုက်ခံမိုးထရေငါပြေးကြကြောင်မင်းငါမန်းကလေးမှလည်းအိမ်ရှိရရံမှာအိမ်ရှိရစက်ပတ်ပြေးရမှာငါညစဉ်တအားလောက်တောင်ပို့ထက်နေလေမတွေ့ရကြလွမ်းတာဟိုကမန္တလေးမှာအိမ်ရှိရဲ့ဟေရန်ကုန်မှာအိမ်ရှိရဲ့ဟေရန်တာကိတာမှာမရှိဘူးလားမရှိဘူးဒါမဲ့ရန်ကုန်ကိုယ်စားလေးလေးစီမှာလို့ရအေးရဝေချေရတယ်ကလေးရေအမန်တာကြီးကတပ်ပေါ်စလဲအူဆုံးပြူမှာထွက်သွားသွားအခုဘယ်ရောက်နေလဲအခုမန္တလေးမှာဘယ်လိုဟာလဲဘူးရမှာမဟုတ်ငါဘူးကြီးနဲ့ထုတ်ပေးထားရတဲ့ငါပြိတော်ကတော့စားဖို့ဆိုဘူးကြီးနဲ့ပဲကုန်သွားရလားမေးချက်ဘူးလေးတော့နဲ့လေမိမိသမီးဒီဘွားလေရေခဲလေးရောဝစ်စကက်စာပြမဇွန်မင်းတို့ရဲ့ဇွန်မင်းတို့ပြောလိုက်ဝင်ငါရေခဲသူ့ကိုတင်ခိုင်းတာရေခဲလေးနဲ့ဘာလဲမဲ့လေယူနေတောက်မောက်ပြမအင်းတော်ရမှာလေဟောသမီးရဲ့တဆင့်စကားလဆင့်နာနဲ့ပြောလိုက်ပါလားတွားလေအနိဘွားမဲလီယိုလေမတောက်လို့မရအောင်ဟောတော့ဘိုးတဲ့ကားရန်ကြီးဆိုတာဘယ်နားမှာတော့ကားရန်ကြီးဖြစ်တာနင်ဘယ်ကြားနေရတော့ငါပြောပါတော့အနိဘောတော့လာလေတော့ညာဘယ်တော့ကားရန်ကြီးဆိုတော့သူရောက်မဟုတ်ဘူးကလေးသူရောက်မဟုတ်တာဖရဲဦးလေဖရဲဦးလေသူရောက်ဆွဲဆွဲကျူးနဲ့ဆွဲသူရောက်ဆွဲဒီအစ်စ်ဆွဲလေးနဲ့တွဲကြွရတဲ့925တွေ့အောင်ဆွဲဒီအစ်စ်3သိန်းလေးနဲ့ရောင်းပေးမယ်3သိန်းနဲ့ဟောတော့ဒါဤစိတ်တန်ကပြည့်ကြအများကြီးတော့မတွေ့ရကြဟုတ်ပါကလေးတို့ရဲ့မောင်အဲ့နဲ့တပကံပြည့်ရစိတ်တန်ကပြည့်ကြဦးကြောင်ကောင်ဦးကြောင်ကောင်မဲလီယိုတရေမဲလီယိုမတောက်လို့မရဓမ္မလေးကိုချင်းစားတယ်ပေါ့နော်လူတွေပဲယောဂဝင်နေမခံစားရရင်တော့တောက်ကြပါပေါ့အနိဘိုးရအနိသာဟိုဘက်ကကျလို့သာစားကြည့်တယ်ဟုတ်လားဆောက်ဟုတ်နားမစားဘူးဟုတ်ဘာစားတာတောင်းနေတဲ့သုံးတစ်ခါစားသုံးပကံလေးပကံစားချစ်ချစ်ကအမေစီမာတော့စောက်တော့နဲ့မမေစီမာတဲ့ဟင်းချက်ပညာတင်အောင်မယ်ကြိုက်လွန်းလို့တဲ့အမေချက်တက်လက်ရအကြောင်းတို့အများကြီးစားနေလို့ခေါင်းလိုက်တာစိတ်တန်ငပ်ပြီးတော့တော့စိတ်တန်ငပ်ပြီးတော့ပေါင်းတာဟမ်သဘကနော်ရမှုသူနွေးရပြက်နွေးရရေလေးထည့်နေရမလေးရှားကိုပို့ပေးပါလေအန်တီပိုးရဲ့နီးစပ်ရာကိုယ်စားလှယ်ဒီမှာမာလို့လည်းရပါတယ်မလေးရှားကိုနော်ငပိအရာကောင်ကျေးဇူးပါတေတေအေးအခုလိုပြောပေးတယ်မိသားစုနဲ့ဖယဲဦးချွေရွှေနောက်တဲ့ဈေးလေးတိပြစေတဲ့အသက်လေး
နှစ်ကရဲ့လက်စွပ်ရဲ့ဆွဲဒီရဲ့ပေါ့နော်350လောက်တော့ကြမယ်တလေ250 300နီးပါးကြမယ်နဂန်ရယ်တွေ့တဲ့လက်ဆူရ950 353ရံဒီကောင်အဲ့ကြားထဲမှာပြင်းနေတယ်နာမလို့လို့ကျွန်တော်တာကြည့်တော့အမှအင်းစိန်ကိုစလဲကိုဆက်လို့ရမယ်အင်းစိန်ကိုစလဲကြည့်နေရဆိုအန်ဒီပိုးဟိုဟာဖုန်းနံပါတ်လေးမှတ်ပြီးပါဘေးရတော့မနိုင်လို့မလုပ်သေးဘူးအန်ဒီပိုးလေးလုံငန်းဘလို့မှမနိုင်ဘူးစိတ်သားကြောင့်ဖုတ်စိန်နဲ့မနိုင်တာမဲလီယိုထိုင်းမှာဗမာဆက်တွေရရမက်ဆေ့ချ်အောင်လာပေးချူချူဆိုင်းရင်ထိုင်းမှာသူစစ်တင်စီအောင်မဲလီယိုသူတို့သမားတွေတောက်တာလေအိုက်ကိုအင်းอีอโกอมอเอมอลมัยตะมูกะเลตองจีลาโชโมกกกูเซ่เลยใช่เนาะกูเซ่ใช่ดิโฮปังโฮปังมากูเซ่เลยใช่เนาะမဘပိန်သွားနော်လေပိန်တော့မပိန်ဘူးဝိတ်ကတော့နည်းနည်းတော့ကြာဒါပေမဲ့ဖက်သီးမှပဲစိတ်ညစ်တယ်အများကြီးလည်းမဟုတ်ဝိတ်ကလည်းနည်းနည်းချင်းနည်းနည်းချင်းမကြောက်ဘူးလေလေအစားတော့လည်းထိတ်လို့မရစိတ်ဖိစီးမှုလည်းလျှော့လို့မရမောရမင်းမင်းပြောတဲ့ဇာတ်ပုံမှာကြည့်ရတာလည်းဟဲ့ကားရဆိုရင်ဒီကဘယ်မှာကြည့်ရလဲအေးဒါလည်းတောင်ကြီးရကြတော့လည်းမမူမူမက်ဆေ့ချ်မှာလာခဲ့တဲ့အန်ဒီဘုတ်ကိုစလဲကပ်ဖို့ပဲမမူကလေးကိုစလဲကိုစလဲကပ်ဖို့ပဲမကလေးမက်ဆေ့ချ်လာဟဲ့ပါနေပြည်တော်မှာ၂ရောက်ရှိရကိုစလဲမန္တလေးမှာကိုစလဲ၄ရောက်ရှိရမန္တလေးမှာကိုယ်တည်းလေးရောက်ရှိရနီးဆက်ရမြို့နယ်တွေမှာတောက်ပွဲလို့ရတယ်အိမ်ရဝင်ချေရတယ်ပေါ့နော်အဲ့လိုမျိုးအန်ဒီဘုတ်ပစ္စည်းကိုအများကြီးမရအောင်ကိုယ်တည်းလေးတွေလည်းအများကြီးယူမရအောင်ခိုင်းဘူးဒီတော့ဆက်ဆက်တနေ့ဟာတနေ့နေပြီးတော့မှကိုယ်တည်းလေး2ရောက်ရှိပါတယ်ဘယ်လိုလဲဟုတ်ပါဟိုတမြင့်တွေတပိတ်လာ3000ချစ်တက်ခင်းတဲ့လူတွေဝယ်ဖို့ပေးတင်တာပြင်ဦးလွင်မြက်တအားစားကောင်းလားအဲ့ဒါကိုပို့လို့မရလို့အာလွမ်းနေကိုနဲ့တူတမင်းအတူတူစားတဲ့လူတွေလွမ်းနေတက်တော့နဲ့လှုပ်ရှုပ်နေတက်တော့မှလည်းတအားဝက်ဝက်ွယ်ရောင်းသွားဆိုလေဈေးကရတအားရောင်းကောင်းတာမနိုင်ဘူးလေတကယ်လေသူများပြင် performance လုပ်ပြချင်လို့မဆိုဒီတက်မရေခဲပြစ်ထက်ဒီမရေခဲပြစ်ထက်မှမဲ့လင်ကိုအေးဘူးလို့တောက်မှာပေါ့အဲ့လိုမျိုးပုံစံမျိုးဟေးငါ့ကိုဘာလို့ပြေးကြလဲခဏမင်းဒီနမလာနေလေမမမမပို့လေရောမပြေးလို့ရေခဲသွားယူပြီဩတော်ပြီမြူနေတော့အေးအဲ့ဒါလားခါရကြီးကနေဖြတ်တိုက်တာလားဟုတ်လားဒါယူရတဲ့အထဲထဲဟာတိမ့်ခွက်တွေအထဲမှာမဲ့လေယူတော့ဖက်ရှိသေးတယ်ဘုံဘုံလာဘာကြောက်ကလေးပါလိမ့်မယ်ရောင်းရောင်းကောင်းမလားပေါ့လေအင်းစိန်ဘယ်နေရာမှာဝယ်လို့ရလဲတဲ့အဲ့အောက်မှာမတ်မြင်မာစုအင်းစိန်ကိုယ်စက်လဲလို့ရေးထားရှင်အဲ့မှာဝင်ကြည့်ပါလားဒီစက်ကနေလောက်ထားဘူးဖြောက်ပြရလားကိုကျုပ်ဘူးကျုပ်ဖြတ်တော်လိုက်လားမိုင်ဒီကလေးတွေငါမောက်ဒီကလေးတခါလေးပါပဲလားငါမောက်ဒီကဲကမင်းစင်းသွားလားမမေတက်ဖိညစ်တယ်မမနဲ့မမေရောလို့ဟောပေးလို့ဗာလဲ
မမေဟိုလိုဟွာပေးလို့ပါလဲညမူတီယူကတမီးကမအော်လိုက်နဲ့တမီးတွဲယူကငါတမီးလေးခိုင်းလို့ရပြီမိချစ်ကလေခိုင်းလို့ရပြီစစ်စစ်ကလှုပ်လှုပ်ပြီစစ်စစ်ကလှုပ်လှုပ်ပြီဖုံးပြေတတ်ပြီစစ်စစ်ကခိုင်းတာအကုန်လုံးတော့တမီးကတစ်စက်မခိုင်းဘူးသူကစိတ်စိတ်ကြီးကြငါလည်းမဖြေပေးကြအောင်နေကောင်းလားအန်ဒီဘိုးရှင်နဲ့နေရကောင်းတယ်ဒီဘိုးတစ်တော့ပဲရောက်သွားတာအာယောင်းလာအန်ဒီဘိုးရဲ့စာတော့ကအာယောင်းလာပြည်တွင်ပြည်ပဝက်ဝက်ကွယ်အန်ဒီဘိုးရဲ့စာတော့ကပြည်တွင်ပြည်ပဝက်ဝက်ကွယ်ရောင်းလာတာအာယောင်းလာရောင်းလာဝယ်ပြီးသားလူတွေကလည်းကြိုက်လို့ခဏတိုင်းခဏတိုင်းလိုက်လိုက်ဝယ်တယ်ပေါ့ဗျာဝယ်တယ်ပေါ့အဲ့လိုမျိုးဒီမှာလေးအိမ်စားဖို့အတွက်ဆိုငါပြထားဖို့အကြီးကြီးပေးရကြအော်ဟာဒီလိုဘူးကြီးကဟောတဲ့အနိဘတ်တိတော့မှာတိတော့တောင်းတန်းလို့လည်းမရဆဲလို့လည်းမရရောရဲတိတော့မှာအယောင်းယောင်းအောင်အန်ဒီဘုံကပြီလားငါပြီအောင်တည့်ဒီနဲ့အော်ငါကြငါပြီးထောင်ကကြတော့လေအန်ဒီဘုံငါပြီးထောင်ကကြတော့ဘာလို့လို့ချူပါလဲဆိုတော့သူကပြောတာအရန်ချူရယ်နော်တဲ့ငါပြီးကပရှုငါပြီးငါပြီးကပရှုငါပြီးငါပြီးတဲမှာအကောင်ဆုံးငါပြီးနော်အတိအချက်ကငါပြီးကောင်းတယ်ကွနေ့အချက်ကတော့စက်တူနေထဲထားတာစက်တူနေအစိမ့်ထဲထားတာစက်တူနေအစိမ့်ရဲ့ချူတာရယ်အဲငါပြီးရဲ့အတန်ရှင်းယူတာပေါ့နော်စက်တူနေအဲ့လိုမျိုးနဲ့ဆားလို့ရကောင်းလားတော့အရာနဲ့မဆက်ဘူးนั่งหมดงาทองเอ๊ะဟုတ်တယ်မိုးထည့်တင်းရောင်းရတာမိုးထည့်တေးရောင်းရတာမနိုင်ဘူးရောင်းရတာဟာလေးစဉ်းစားလीเนาะခိုက်တဲ့ဟင်းနေချက်တော့လीတအားရောင်းကခုဟင်းကိုလीတအားတိုက်တော့ဝယ်ကြလीဟာလို့တထေးရလို့ပြောတာဟင်းနေဘူးလို့ဟိုจ้ําမှတ်ရင်းနဲ့ညီညွတ်အောင်ဟင်းချက်ရသိလားစားတော့သူကဒီမှာပါထည့်ငရုတ်ပြီဆိုလို့ရှိရင်မိုးပါမလားဆိုမှငရုတ်ပြီခွဲရတယ်တဲပါမှာစိုးရင်ရတယ်ပြီးတော့ငရုတ်ပြီမိုးပါ F1000 ဆိုတဲ့ကိစ္စမိုးဖြစ်ရမယ်စိုးရင်ရတယ်ပြီးတော့ငပိကိုမတန့်ရှင်းမှစိုးရင်အိုးကိုလည်းခူးဆိုင်ရဗာလဲလို့တော့တိရလို့ငါအားလူလူတွေအားလို့အများကြီးပဲတော့ငါချက်ကျွေးနေရလို့ဘာလို့တထေရပေါ့တိတ်ကြကြီးပဲတိတ်ကြကြီးတိတ်ကြကြီးဆိုင်ပြီးကိုယ်တိုင်ဦးစီးရအောင်ရမ်းနဲ့ရောင်ကောင်းလားရောင်အားကောင်းလားရက်ဆက်တယ်ရက်ဆက်တယ်ရောင်ကဒါမဲ့လီယိုမဲ့လီယိုကလည်းမတော့မဖြစ်ဘူးမဲ့လီယိုကတော့သူများရောင်းရောင်းမရောင်းရောင်းချော်ညာမညာညာကွာလေကိုတောက်တာလောက်တာကော်ဖီခွက်တောင်းထားချစ်ချစ်အေးခွက်တောင်းထားအမမဲ့လီယိုတောက်ဖို့အတွက်ငါတို့ကအေးအေးမတောက်ဘဲနဲ့သူတို့အေးအေးချက်နဲ့ခွက်ကိုယူပြီးတော့သူတို့အေးအေးမတောက်ဘဲနဲ့ကိုက